COVID-19 ကာယောဂါကြောင့်ရုပ်ရှင်တွေပိတ်ထားခြင်းမှာတပတ်တလန်းကဝင်ငွေအဖြစ်တချို့ယုံတွေကဖျန်းချီရေးကုမ္ပဏီတွေနဲ့ပူးပေါင်းပြီးအင်တာနက်ကနေကြည့်နိုင်မဲ့နီလန်းတွေကိုဖန်တီးခဲ့ကြပါတယ်။အခုလိုနီလန်းတစ်ကိုဘယ်လိုလှုပ်ဆောင်နေကြလဲဆိုတာရုပ်ရှင်ဖျန်းချီရေးသမားတူနဲ့အတူယုံမှန်နေကြတယောက်ကိုတွေ့ဆုံမေးမြန်းထားတဲ့ ပြောစုမှာကိုရိုနာဗိုင်းရောဂါကူးစက်မှုကိုထိန်းချုပ်နိုင်ဖို့အတွက်ရုပ်ရှင်တွေပိတ်လိုက်ရပါတယ်။ဟောလိဝုဒ်စတူဒီယိုကြီးတွေကထုတ်လုပ်ပြီးယုံတင်ပြတော့မဲ့ရုပ်ရှင်ကားကြီးတွေလည်းပြသမဲ့ရက်ကိုရွှေ့ဆိုင်းလိုက်ရပါတယ်။ဒီထက်မှာဒစ္စနီကထုတ်တဲ့နာမည်ကြီးမူလန်ရုပ်ရှင်နဲ့ဂျိမ်းစ်ဘွန်းရုပ်ရှင်ဇာတ်ကားတဲ့ No Time to Die တို့ပါဝင်ပါတယ်။ဟောလိဝုဒ်ကမဟုတ်တဲ့အင်ဒီပန်ဒန့်ထုတ်လုပ်ရေးနဲ့ရုပ်ရှင်ကိုအသေးစားလေးတွေအတွက်လည်း Negogrega အမျက်စွန်းရာဂိုင်းလုံးနေတာကြောင့်အခုအချိန်နေမှာသူတို့လည်းအထိနာဆုံးဖြစ်နေပါတယ်။ဒါကြောင့် Virtual Cinema လို့ခေါ်တဲ့အွန်လိုင်းကနေတရားဝင်ကြည့်နိုင်မဲ့ website ကိုဖန်တီးခဲ့ကြပါတယ်။မိုက်ကယ်ရိုဆန်ဘတ်ကဒီဝန်ဆောင်မှုလုပ်ငန်းကိုဦးစီးဦးဆောင်လုပ်ကိုင်နေသူတစ်ယောက်ပါ။ ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကနှစ်ခုရှိပါတယ်။တစ်ခုကယုံတွေနဲ့ညှိနှိုင်းပြီးရုပ်ရှင်တွေကိုယုံမာတင်တဲ့ဖြန့်ချီပုံစံနဲ့ပရိသတ်ရှေ့ရောက်အောင်လုပ်ဖို့နဲ့နောက်တစ်ခုကတော့ယုံတွေအတွက်အခုလိုပိတ်ထားခြင်းမှာဝင်ငွေရစေချင်တာပါ။ ဖျန့်ချီရေးကုမ္ပဏီဖီလ်မူးဗ်မန့်.com ဝက်ဘ်ဆိုက်မှာဗာချူအယ်စီနီမာကိုအသုံးပြုရလွယ်အောင်လုပ်ထားပြီးရုပ်ရှင်တွေကိုအလွယ်တကူအီလက်ထရောနစ်လက်မှတ်ဝယ်ပြီးကြည့်နိုင်ပါတယ်။အပြင်ကလက်မှတ်ဆေးနဲ့အတူတူပဲဖြစ်ပြီးဝင်ငွေကိုတော့ယုံပိုင်ရှင်နဲ့ဖျန့်ချီရေးကုမ္ပဏီကတဝက်စီခွဲယူပါတယ်။မိုက်ကယ်ရိုဆန်ဘတ်ကပဲဆက်ပြီး ဒီယုတ်ရှင်တွေကနက်ဖလစ်တို့ဟူလူတို့မှာတင်မထားပါဘူး။သူတို့ကနိုင်ငံခြားဘာသာစကားပြောအနုပညာသားပေးအတ်ဟောက်ယုတ်ရှင်ကားတွေကိုသိပ်ဝယ်လေးမရှိသလို ကနဝင်အတ်ဟောက်ယုတ်ရှင်တွေကိုလည်းတင်လေးမရှိပါဘူးလို့မိုက်ကယ်ရိုဆန်ဘတ်ကဆိုပါတယ်။ဥပမာအိုင်စလန်နိုင်ငံထုတ်လျော့ဝက်သေးဖို့ယုတ်ရှင်အေဒ်ဝိုက်ဒေးနဲ့တခြားအင်ဒီပန်ဒန့်ယုတ်ရှင်တွေလည်းတင်ထားတာကိုတွေ့ရပါတယ်။ကော်ပစ်ခရစ်တီဝစ်ကော်ပတ်ခရစ်တီဆိုလို့ရှိရင်ဩစကာရဲ့အကောင်းဆုံးနိုင်ငံခြားဘာသာစကားဆုမှာစကားတင်ဝင်တဲ့ကာတကာဖြစ်ပါတယ်။အလားတူပဲဒါရိ
ါတယ်လို့ဆိုလာသူကတော့ရှီကာဂိုမြို့ဂျင်းစစ်စကဲရုပ်ရှင်စင်တာကိုဦးဆောင်နေသူဂျင်းဒါစိန့်အော်ဘင်ပဲဖြစ်ပါတယ်။ The biggest thing about going to a movie in a public ရုပ်ရှင်ရုံမှာရုပ်ရှင်ကြည့်ရတဲ့အတွေ့အကြုံနဲ့အရေးပါဆုံးတစ်ခုကဒီရုပ်ရှင်ကိုတခြားသူတွေနဲ့ပြောဆိုဆွေးနွေးနိုင်တာပါ။ဒါကြောင့်ကျွန်တော်တို့အနေနဲ့ရုပ်ရှင်ထုတ်လုပ်သူပြုလုပ်သူတွေနဲ့ပြောဆိုဆွေးနွေးနိုင်အောင်အွန်လိုင်းမှာဖန်တီးပေးထားပါတယ်။ဒီနည်းပညာကြောင့်လဲ Massachusetts Ireland LA စသဖြင့်တနေရာစီမှာရှိနေတဲ့ရုပ်ရှင်သမားတွေအတွက်ပရိသတ်နဲ့ထိတွေ့ခွင့်ရခဲ့ပါတယ်။သူမကပဲဆက်ပြီးရုပ်ရှင်ုံတွေကိုအကန့်အသတ်နဲ့ပြန်ဖွင့်မယ်ဆိုရင်တော့တချို့ပရိသတ်တွေကအခုလိုအွန်လိုင်းကနေဆက်ကြည့်နေအောင်မယ်လို့မြင်တယ်လို့တချို့ကတော့ရုံထဲဝင်ဖို့ကိုတကားမဖွင့်ခင်ကတည်းကသွားတန်းစီစောင့်နေမဲ့သူတွေလည်းရှိမှာပါလို့ပြောဆိုသွားပါတယ်ခင်ဗျာ။